ရန်ကုန်မှာတိုက်ပွဲဖြစ်တယ်။ရန်ကုန်မှာတခါနဲ့အတိပြတာပေါ့နော်။ဘယ်မှာတိုက်ပွဲဖြစ်တယ်လဲဆိုလို့ရှိရင်ရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်နေတယ်။နော်။ရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်တယ်။တိုက်ပွဲဖြစ်တာက15မိနစ်ဝင်းကျင်လောက်ကျွန်တော်တို့ရှိပြီ။နော်။အဲ့ဒါဒီညမှာဖြစ်နေတယ်။ရန်ကုန်မြို့မှာရန်ကုန်မြို့မှာပြည်ညာမှာလဲဆိုလို့ရှိရင်ရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်နေတာဖြစ်ပါတယ်နော်တိုက်ပွဲဖြစ်နေတာ15မိနစ်ရှိပြီ15မိနစ်ရှိပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးကနူးနူးကြကြနဲ့နေပါအဲသူတစ်ဖြစ်ရန်ကုန်မြို့မှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးနူးနူးကြကြနေဖို့လိုအပ်ပါတယ်နော်အားလေးကိုအထူးသတိရှိစေချင်ပါတယ်ရန်ကုန်မြို့သူမြို့သားတွေအားလုံးနုနုကြကြဖြစ်စေချင်ပါတယ်เนาะဒါအခုဒီညမှာရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်နေပါတယ်เนาะနောက်ပြီးတော့မှကျွန်တော်တို့ဒီမြန်မာနိုင်ငံတဝမ်းမှာဒီအကြမ်းမဆစ်ကောင်စီအသေးဆုံးအရန်အများဆုံးသောနေ့ဖြစ်တယ်เนาะခါတိုင်းတစ်ခုပို့သေးတာဒီနေ့ကဒီမြန်မာနိုင်ငံတဝမ်းမှာဒီအကြမ်းမဆစ်ကောင်စီဒီဘယ်လောက်ထိတည်လဲဆိုလို့ရှိရင်146ယောက်ထိတော့ဒီပါတယ်အဲ့တော့တေဆုံးမှုနှုံအများဆုံးသောနေ့လည်းဖြစ်တယ်နော်146ဆိုလို့ရှိရင်ဒါအကြမ်းမဆစ်ကောင်စီဒီအရန်တည်တာပဲအဲ့တော့စကိုင်းတိုင်းနဲ့ကလေးမြို့မှာအကြမ်းမဆစ်ကောင်စီဒီ10ယောက်တည်တယ်ချင်းပြည်နယ်မင်းတပ်မြို့မှာအကြမ်းမဆစ်ကောင်စီတွေ9ယောက်တည်တယ်မကွေးတိုင်းပေါင်းမြို့နယ်မှာဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီတွေဘက်က3ယောက်တည်တယ်မကွေးတိုင်းစလင်မြို့နယ်မှာ6ယောက်စကိုင်းတိုင်းမြောင်မှာအကြမ်းမဆစ်ကောင်စီအရန်တည်တယ်အယောက်40လောက်တည်တယ်နော်စကိုင်းတိုင်းဘူးတလင်းနဲ့ဒီပင်းရင်အကြမ်းမှာအကြမ်းမဆစ်ကောင်စီဒီအယောက်40လောက်တည်တယ်နော်မကွေးတိုင်းပေါ့ပခုတ်ကူစစ်စီရေးကိမှာအကြမ်းမဆစ်ကောင်စီက3ယောက်တည်ပြီးတော့မှာစကိုင်းတိုင်းထီးကြိုင်မှာ20တည်ပါတယ်မန္တလေးတိုင်းမြင်းချက်မှာ4ယောက်ရှမ်းပြည်နယ်ပင်လောင်နေပြီးတော့ကမ်းလှမ်းလိမ့်လီကျူးတရာမှာ6ယောက်တည်ပြီးတော့မှာမကွေးတိုင်းထီးလင်းမှာ1ယောက်တည်ပါတယ်စကိုင်းတိုင်းဒီပင်းရဲစကမှာ3ယောက်တည်တယ်စကိုင်းတိုင်းပူတလင်မှာ9ယောက်တည်ပါဒီနေ့ကအကြမ်းမဆစ်ကောင်စီတီအများကြီးကြဆုံးတဲ့နေ့ဖြစ်တယ်နော်အကြဆုံးတဲ့နေ့ဖြစ်ပါတယ်နောက်ပြီးတော့မှအခုကျွန်တော်တို့နောက်ဆုံးကြားသိရတာကတော့အင်းစိန်မှာရှိနေတဲ့အကြမ်းဖက်ဆစ်ကောင်စီစစ်တပ်ပိုင်းအဝဘဖောက်ခွဲတိုက်ခိုက်ပြီလို့ကျွန်တော်တို့တို့ကြားရတယ်ဒီညမှာပဲနော်ရန်ကုန်တိုင်းအင်းစိန်မြို့နယ်စောဝါကြီးကောမှာရှိနေတဲ့အကြမ်းမဆစ်ကောင်စီစစ်တပ်ပိုင်းအဝပန်ရှိမှာမေလ2ရက်နေ့ယနေ့ညမှာ 9:35 မိနစ်ချိန်မှာဖောက်ခွဲတိုက်ခိုက်မှုတွေလှုပ်ဆောင်ပါတယ်။ GZ Defense ကထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခိုက်မှုမှာရန်ကုန်မှာရှိနေတဲ့ယူဂျီများဖမ်းဆီးခံရမှုအတွက်လက်တုပ်ပြန်ခြင်းဖြစ်ပါတယ်ခင်ဗျာ။အဲ့ဒီဖောက်ခွဲမှုကို Human Rights Defend HDR နဲ့ Generation CGZDF ပူပေါင်းတပ်ဖွဲ့ကတိုက်ခတ်ခြင်းဖြစ်ပြီးတော့မှပြင်းထန်တဲ့တော်လန်တိုက်ခတ်မှုများဆက်လက်လှုပ်ဆောင်သွားမယ်လို့သိရသလိုဒီနေ့ညမှာလည်းအခုဆိုလို့ရှိရင်ရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်နေပါတယ်။ရန်ကုန်မြို့တော်ခမ်းမတဝိုင်းเนาะရန်ကုန်မြို့တော်ခမ်းမတဝိုင်းဆိုတော့ရန်ကုန်ကဒီညအပြတ်ကိုတောက်နေပြီဆိုတဲ့အကြောင်းတစ်ခါတည်းပြောခြင်းနဲ့ရန်ကုန်မြို့သူမြို့သားတွေအားလုံးအဲဒါနိုးနိုးကြကြရှိပါစေเนาะနိုးနိုးကြကြရှိပါစေမအိတ်သေးကြဘူးလားเนาะအားလုံးလိုင်းမောင်းတက်လာကြအောင်မိတ်ကြပါနဲ့ဒီတညလုံးမှာရန်ကုန်မြို့သူမြို့သားတွေနိုးနိုးကြကြရှိပါကျွန်တော်ကြောက်ဖို့ပြောတာမဟုတ်နိုးနိုးကြကြရှိဖို့အရေးကြီးသလိုအားလုံးကတွေးစီညီညွတ်ဖို့အတွက်ကိုကျွန်တော်ဟောပြောတာပါကြောက်ဖို့မဟုတ်နော်ကြောက်မှလည်းမဟုတ်ပါဘူးရန်ကုန်မြို့သူမြို့သားတွေကြောက်တဲ့စိတ်တစ်စမ်းမှမရှိဘူးဒါကျွန်တော်ယုံတယ်ရန်ကုန်မြို့သူမြို့သားတွေကြောက်တဲ့စိတ်လမ်းနဲ့စိတ်တစ်စမ်းမှမရှိဘူးဆိုတာကျွန်တော်ယုံပြီးသားဒါပေမဲ့နိုးနိုးကြကြရှိဖို့အတွက်နော်ဘယ်နေရာလေးတွေမှာဘာတွေဖြစ်နေပြီဆိုတဲ့အကြောင်းဒါအခုရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတော့ရေလက်ပြင်းနေကြတယ်ဆုံနေကြတယ်15မိနစ်ရှိအခုလည်းဆုံနေတော့မယ်နော်အဲ့တော့ရန်ကုန်မြို့သူမြို့သားတွေအားလုံးလူမှုကြကြရှိစေချင်ပါတယ်ကျွန်တော်တို့အထူးသတင်းကောင်းရှိတယ်အဲ့ဒီအထူးသတင်းကောင်းကဘာလဲဆိုလို့ရှင်သမရာဦးဝင်းမြင့်ရဲ့နောက်နိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစစ်ကြည်ကိုအာဆီယံအထူးကိုယ်စားလှယ်နဲ့မေလအကောင်မှာတွေ့ဆုံခွင့်ပြုရင်ကျွန်မှန်းထားတဲ့အတိုင်းပဲသတင်းကောင်းတွေကတော့တော်လျှောက်လာပါလိမ့်မယ်နော်နိုင်ငံအကျဉ်းသားများအားလုံးလှုပ်ပရေကမ္ဘောဒီးယားဝန်ကြီးချုပ်ကအကြမ်းမဆစ်ကောင်စီမျိုးလည်းကိုပြရားပေးပြီအကြမ်းမဆစ်ကောင်စီကိုအာဆီယံမကယ်နိုင်တော့ကယ်လို့လည်းမရတော့ဒါအခုလက်ရှိနိုင်ငံကြီးရဲ့အခြေအနေပါနော်အဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီအောက်မှာရှိနေတဲ့စစ်သားတွေနော်ခင်ဗျားတို့ရဲ့အသက်တွေကိုတတ်မှုထားပါပ
ဒီလူလူရဲ့အသက်တွေကိုတံမိုးထားပါနော်အဓိကဒီအချိန်မှာတံမိုးထားမှာခင်ဗျားတို့အကြမ်းစစ်ကောင်တွေခင်ဗျအောက်မှာရှိနေတဲ့စစ်သားတွေခင်ဗျားတို့အသက်ကိုခင်ဗျားတို့တံမိုးထားကျွန်တော်တို့ကလည်းအမြဲတမ်းတည်င်းတွေကိုအမှန်တွေကိုခြားပြပေးမယ်မြန်မာနိုင်ငံတုံးသက်ချက်တွေကိုခြားပြပေးမယ်ခင်ဗျားတို့မြောက်ပြည်မြန်မာရုပ်မြင့်တန်ကြားဟာတွေတော့မကြည့်နဲ့ယူသွားမယ်ခင်ဗျားတို့အကြမ်းစစ်ကောင်တွေစစ်သားတွေရဲ့ဘဝတွေယူခံသွားမယ်ဒါကြောင့်လဲဆိုတော့အကြမ်းစစ်ကောင်စီကနိုင်ငံရေးကြီးသားသမားတွေကိုအတုံးပြုတ်ပြီးတော့မှခမရရဲ့ဘဝတွေကိုဖျက်ဆီးနေတာအကြမ်းစစ်ကောင်စီဆိုတာမြန်မာနိုင်ငံကိုပုံကန်နေတာခမရတို့ဒီစစ်တပ်တက်လုံးပုံကန်တယ်လို့ကျွန်တော်တို့ပြောနေတာမဟုတ်တစုကလူတစုကပုံကန်နေတာခမရတို့စစ်တပ်တက်လုံးကြီးပုံကန်နေတယ်လို့ကျွန်တော်တို့ပြောနေတာမဟုတ်ဘူးဒီသူလူတို့ကလည်းခမရတို့စစ်တပ်တက်လုံးကြီးပုံကန်နေတယ်လို့ဆွဆွနေတာမဟုတ်ဘူးခမရတို့အဲ့ဒီစစ်တပ်ထဲမှာလူတစုရှိတယ်အဲ့ဒီလူတစုကနိုင်ငံတော်ကိုတစ်ဆောက်ဖောက်နေတာအဲ့ဒီနိုင်ငံတော်ကိုတစ်ဆောက်ဖောက်နေတဲ့အရာတွေကိုဒီတက်ထဲမှာရှိနေတဲ့လူတွေအားလုံးကအချိန်မီတားစီမှဖြစ်မယ်အချိန်မီတားစီပါအချိန်မီမတားစီလို့ရှိရင်တက်တစ်ခုလုံးကအကျင့်ဂုံတိခါတွေအားလုံးပျက်စီးယူရင်းသွားတဲ့အထိကိုရောက်ရှိသွားပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့အားလုံးကဒီပြည်သူကပြောပြရမယ်တာဝန်ရှိလာတဲ့အတွက်ကြောင့်ဒီတက်ထဲမှာရှိနေတဲ့အချိန်တွေအားလုံးကိုကျွန်တော်ပြန်ပြောပြနေတာဖြစ်ပါတယ်နော်ခုဆိုသဘောပေါက်ရပေါ့နော်ဒီအကြမ်းစစ်ကောင်စီဒီလူသားဆန်တော့မဆောင်ဘူးလားဆိုတာပြည်သူကတော့ပြောမနေနဲ့ပြည်သူကအစကဲကသိတယ်ဒီစစ်တပ်ထဲမှာပဲမသိသေးဘူးအဲ့တော့ဒီစစ်တပ်ထဲမှာကတော့အခုဆိုလို့ရှိရင်ဖြည်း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 နဲ့ပို့ပြီးတော့မှလှင်းလင်းမြင်မြင်နဲ့တိလာကြပြီလှင်းလင်းမြင်မြင်နဲ့တိလာကြပြီဆိုတဲ့အခါကျတော့လှင်းလင်းမြင်မြင်ဒီနိုင်ငံတော်ပုံကန်ထားကြနေတဲ့ဒီအကြမ်းစစ်ကောင်စီအဖွဲ့ကိုစစ်ကောင်စီအဖွဲ့ဆိုလို့ရှိရင်ကျွန်တော်တို့ကလည်းအကုန်လုံးတင်ကြုံပြီးပြောနေအောင်လို့ဒီတမရိုးထဲမှာနိုင်ငံတော်ပုံကန်တဲ့အဖွဲ့ကိုပြောနေတာနော်နိုင်ငံတော်ပုံကန်တဲ့အဖွဲ့ကိုပြောနေတာအဲ့နိုင်ငံတော်ပုံကန်တဲ့အဖွဲ့ကိုတတွင်းတွေကမြင်မြင်ရှင်းလင်းထုတ်ပြမှာရမယ်နော်ဟုတ်ပြီလားအဲ့တော့တတ်တူတတ်ထဲမှာကကိစ္စတွေအားလုံးရှင်းပြနေပြီအများနဲ့သုံးသပ်ပြနေပါနော်အဲ့တော့ကျွန်တော်တို့တွေအားလုံးစစ်သားတွေကိုမုန်းနေတာလည်းမဟုတ်ဘူးကျောင်းပြည်သူလူထုတွေကလည်းစစ်သားတွေကိုဟိုအငင်းကတ်နေတာလည်းမဟုတ်ဘူးအဓိကသတိထားမှာဘာလဲဆိုလို့ရှိရင်အဲ့ဒီတက်အတိုင်းဝိုင်းထဲမှာနိုင်ငံတော်ပုံကန်နေတဲ့အဖွဲ့ရှိတယ်။အဲ့ဒီအဖွဲ့ကိုစီနေကြီးခွဲခြားပလိုက်ပါ။ပြီးလို့ရှိရင်ရှင်းလင်းပြီးတော့မှဒီတက်မတော်တန်ရှင်မြင်မြန်လုပ်ပါ။မလုပ်လို့ရှိရင်တက်မတော်ကောင်သိခါဒီလုံးဝဆုတ်ပြတ်တတ်မယ်နော်။ဒီအချမ်းမဆက်ကောင်စီနိုင်ငံတော်အုပ်ချုပ်တတ်တဲ့အခြေချင်းဘာမှမရှိဘူး။တောပြီးတော့ယုံစားမနေနဲ့။နော်ဒီအချမ်းမဆက်ကောင်စီမင်းအွန်လိုင်းတို့စိုးဝင်းတို့ပြည်ရဲ့ဒီဟာတွေအားလုံးအပေါ်မှာတို့တွေသူတို့ကြတော့ရှည်တယ်မထွက်ရဘူးခင်ဗျားတို့တွေကအများကြီးအသုံးချနေတယ်အဲ့ဒီအရာတွေအားလုံးအမြင်မြင်ရှင်းလင်းကြပါเนาะတက်တွင်းထဲမှာရှိနေတဲ့လူတွေအားလုံးတမရာကြီးဒီ9လပိုင်းအကုန်လုံးမှာကျွန်တော်တို့ကတခုတတိထားမှာတမရာကြီးဦးဝင်းရဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုအာဆီယံအထူးကိုယ်စားလှယ်ဖွင့်တဲ့တွေ့ဆုံခွင့်ပြုရဲ့နိုင်ငံရေးအကျင့်သားအားလုံးကိုလှုပ်ပေးဖို့နဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ကအကြမ်းစစ်ကောင်စီမင်းအွန်လိုင်းကိုယနေ့ online မှာပြေဆုံးတဲ့အခါမှာဖိအားပေးလိုက်ပါတယ်တရားဝင်ချက်မဲ့လူတက်ကောင်းဆောင်မင်းအွန်လိုင်းနဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဖွင့်စင်းတို့ယနေ့ online မှာတဆင့်တွေ့ဆုံခဲ့ပြီးအဲ့ဒီတွေ့ဆုံပွဲမှာကမ္ဘောဒီးယားဝန်ကြီးချုပ်ကပြောဆိုလိုက်တာဖြစ်ပါတယ်ခင်ဗျာဟွန်ဆင်ဟာဩစတြေးလျနိုင်ငံသားပညာရှင်ဒေါက်တာနာအပါဝင်နိုင်ငံအကြီးအကဲများအားလုံးကိုလှုပ်ပေးဖို့ရယ်မီလာအကုံအာဆီယံအထူးကိုယ်စားလှယ်ရဲ့မြန်မာနိုင်ငံခီးစင်မှာနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်တမရအိုးမြင့်ကျော်တို့နဲ့တွေ့ဆုံခွင့်ပေးရန်အားလုံးပါဝင်သောနိုင်ငံတွေ့ဆုံမှုလှုပ်ဆောင်ရန်တရားမဝင်အကြမ်းမဆက်ကောင်စီမြောက်လာကိုတောင်းဆိုထားပါတယ်။ကျွန်တော်နမတက်ပြီးပြောတယ်နော်ခင်ဗျားတို့တက်တွင်ထဲမှာရှိနေတဲ့လူတွေအားလုံးကိုကျွန်တော်တင်ကြုံပြီးပြောနေတာမဟုတ်ဘူး။တရားမဝင်အကြမ်းမဆက်ကောင်စီမြောက်လာလို့တက်ကျွန်တော်နမကိုတက်ပြောတယ်အရှိမလဲသူဒီဘာကြောင့်ဆိုတာကိုတက်ပြောတယ်။အဲ့ဒါရှင်းရှင်းလင်းလင်းသိအောင်လို့နော်။တရားမဝင်အကြမ်းမဆက်ကောင်စီမြောက်လာကစွာတောင်းဆိုမှုကိုအခြားတွေးဆုံတဲ့သူများနဲ့တွေးဆုံရင်ပြန်လည်တုံ့ပြန်နေဆိုရဲကြောင်းကမ္ဘောဒီးယားဝန်ကြီးချုပ်ကတော့မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်တက်ရင်အာဆီယံဘုံသဘောတူညီချက်အကောင့်တော်ပေါ်ပြောဆိုလိုက်တယ်လို့တော့သိရပါတယ်ခင်ဗျာ။ကျောင်းဝင်ဂျမစစ်ကောင်စီကယနေ့ည၈နာရီဝါဒပြန်သတင်းထုတ်ပြန်တဲ့အခါမှာကမ္ဘောဒီးယားဝန်ကြီးချုပ်ရဲ့ PRP တောင်းဆိုချက်များကိုဖော်ပြခြင်းသူမပြုထားပါဘူး။ဒီတရားဝင်ဂျမစစ်ကောင်စီရဲ့မင်းအောင်လှိုင်ပြောဆိုချက်တွေကိုဒါလေးပြီးပေါ်ပြသွားရလို့တော့သိရပါတယ်နော်အဲ့တော့ဘလူးပဲဖြစ်နေပါစေအကြမ်းမစစ်ကောင်စီဒီခင်ဗျားတို့တက်တွင်းထဲမှာရှိနေတဲ့လူတွေဝိုင်းရှင်းဖို့တော့လိုနေပြီမြင်မြင်ရှင်းလိုက်တော့မြင်မြင်ကိုအရေးယူပါ
เนาะตั้งจีเมียนาจีละปีดูเมียนาจีละเย่ๆดาเนาะบ่มาบ่จ้องเนี่ยเค้าเนี่ยรู้ดีเกษานี่ซินเยมู่เนี่ยนอกกว่ามาปีดูลุลุอารมณ์สิเนาะเอออไลท์ติๆเนี่ยဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ကိုခင်ဗျားတို့တက်တွင်းနေမှာဖယ်ရှားမလားပြည်သူလူထုအားလုံးကဖယ်ရှားမှာပဲလို့မလားကြိုက်တာယူအကြမ်းဖက်စစ်ကောင်စီဖယ်ရှားခံရမှာတော့သိကြတယ်နော်သိကြတယ်ဟုတ်ပြီလားအဲ့တော့အလိုက်တီးတီးနဲ့ပဲခင်ဗျားတို့ရဲ့ဒီတက်တွင်းမှာရှိနေတဲ့တက်ကုံတိခါကိုကေတင်ခြင်းနဲ့တက်ကုံတိခါကိုဆက်ပြီးတော့မှအစင်တန်းရှိရှိနဲ့ကဘာအစင်တန်းမိကျင်နေဆိုလို့ရှိရင်အကြမ်းမစစ်ကောင်စီအဖွဲ့လေးအားလုံးကိုကျွန်တော်ပြောနေတာမဟုတ်ဘူးငြင်းငြင်းလေးဖယ်ရှားလိုက်နော်တက်တွင်းရဲ့တက်တွင်းထဲမှာပဲငြင်းငြင်းလေးဖယ်ရှားလိုက်ဟုတ်ပြီလားတက်တွင်းထဲမှာငြင်းငြင်းလေးဖယ်ရှားလိုက်နော်အဲ့ဒါအရေးကြီးဆုံးပဲဟုတ်ပါတယ်ငါမတ်စတက်ပါတယ်ငါမတ်စတက်တော့ဘာဖြစ်လဲဟုတ်ပြီလားငါမတ်စတတာပါဖြစ်လေငါမတ်စတတာကျမ်းမာကြီးနဲ့ညီညွတ်တယ်ကြားလားโอเคဘယ်ဒုက္ခငါပြောနေရမှာဘူးမတ်စတတယ်နော်မင်းတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းငါလိုမျိုးအစင်တန်းရှိတဲ့မတ်စမတတ်နိုင်ဘူးကြားလားမင်းတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းနေအားလုံးငါလိုအစင်တန်းရှိတဲ့ SKG မတ်ဆိုတဲ့မတ်ကိုမင်းတို့မတတ်နိုင်ဘူးမင်းအောင်မမြင်ဘူးကြားလားအခုမှမင်းတို့ငါတက်တဲ့ mask ကပါလေ SKG mask မမြင်ဘူးကြည်တာမင်းတို့အကြမ်းစစ်ကောင်စီအတိုင်းဝိုင်းမှာမရှိဘူးရှာကြည့်မင်းရောက်လိုက်တော့မတက်နိုင်ဘူးဒီ mask ကိုကျူကျူလားဆိုမတက်နိုင်ဘူးနော်မင်းတို့ရှိမှမရှိတဲ့ပစ္စည်းမျိုးငါတက်ထားတာအစီအသွေးအရန်ကောင်းတယ်ကြားလားမမြင်ဘူးကြည်တာကဲရန်ကုန်မြို့မှာဒီညစော်နေပြီဆိုတဲ့အကြောင်းပြောခြင်းတယ်တရင်ကောင်းတွေရှိတယ်တချို့တရင်ကောင်းတွေကကျွန်တော်တို့ရှူထားမှဖြစ်တဲ့အတွက်ကြောင့်မပြောသေးပါဘူးအဲ့တော့ဒီညမှာရန်ကုန်မြို့သူမြို့သားတွေအားလုံးကနုံနုံကြကြရှိပါအထူးသဖြင့်ကဒီရန်ကုန်မြို့တော်ခမ်းမမှာတိုက်ပွဲဖြစ်နေတယ်နော် yes အခုလာဆိုတော့အခုဟုတ်ပါတယ်ခင်ဗျာနော်အခုဒီညမှာဒီညမှာပဲဒါရန်ကုန်မြို့တော်ခမ်းမပေးနေမှာလဲဒါတိုက်ပွဲတွေတောက်လျှောက်ဖြစ်နေတယ်ပြီးတော့ကျွန်တော်တို့ရန်ကုန်မှာဒီအင်းစင်ဘက်မှာရှိနေတဲ့အဲဝအဲဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဘဏ်တခုလဲဒါတိုက်ခိုက်ခံနေရတယ်လို့ဒါကျွန်တော်သိရအခုလာမောင်းလေးနေတည်တဲ့အခုပါဟုတ်ပါတယ်အခုပါ15မိနစ်ရှိပြီတိုက်ခိုက်ခံရတာနော်အဲ့တော့ရန်ကုန်မြို့တော်ခမ်းမတဝိုင်းမှာတိုက်ပွဲဖြစ်တယ်ပြစ်ခတ်တန်နေနိုင်ယူဘွက်ကြပါတယ်အခုကတော့တချို့နေရာတွေမှာပြန်ရက်သွားပြီလို့ကြားတယ်ကျွန်တော်ပြန်တယ်ငယ်ငယ်အော့အော့တယ်ဆိုတော့ကျွန်တော်ထင်တာကလက်ငယ်ကြီးတန်နိုင်တော့ပဲဆက်ဖြစ်တယ်တနင်္လာဘက်ဆက်ဖြစ်တာတနင်္လာဘက်လောက်ထိဘောနိုင်ဘက်လောက်ကြာမယ်ထင်တယ်တော့ဆောင်ပြန်နေဖြစ်တယ်ငါဖြစ်တဲ့တိုင်ငယ်ငယ်အော့ဟုတ်တယ်ဆိုတော့ကျွန်တော်ထင်တာကလက်လက်ကြီးတန်မှာမဟုတ်ဘူးပေါ့နော်ဟို MCG လို့ပါတော့ညာလို့ short cut လို့ပါတော့မပါဘူးထင်တယ်တနက်တန်ဘယ်နှစ်ချက်လောက်ကြားလိုက်ခင်ဗျအင်တာဗျူးနားတော့ကြည့်ညာတော့ကြားဆိုတော့ခမိုင်းကြီးပြောရတော့ချက်တရားလောက်ရှိတယ်အချက်တရားလောက်ရှိတယ်ဘယ်နေရာလောက်မှာဖြစ်တာလို့ထင်လဲကျွန်တော်နေရာရဲ့နေရာနဲ့ဆိုရင်ဘုရောခမတော်ရလို့ထင်ယူရခမှာတော့လက်ရှိကျွန်တော်တည်နေရကိုပြောနေလိုက်မပြောနဲ့မပြောနဲ့မပြောပါနဲ့ကျွန်တော်ဆိုတော့အဲမြို့တော်ခမှာဟိုမှစုရိဖျားပဲအချမ်းလာမြို့တော်ခမှာရှိပဲလားစုရိဖျားနဲ့မြို့တော်ခမှာတော့ဘာလဲပေါ့နော်အဲ့တဝိုင်းလို့ကျွန်တော်ထင်တယ်ကျွန်တော်ကြားရတာအဲ့တော့ကြားတာအခုအတန်နေဟုတ်ချက်ကဟုတ်ကဲ့ပြောပါအခုလောလောဆယ်အတန်တိတ်နေတယ်အတန်တိတ်တယ်ငါးမိနစ်တော့ရှိပါပြီတာတိတ်ဆိုတော့ကျွန်တော်ကြားတယ်ဆိုတာနိုင်ဘက်လောက်တည်းမှာအချက်ပေါင်း100လောက်ရှိမှတယ်အပြာလည်းပြစ်နေတယ်ဒါတော့တအားကြီးမကျေရန်ကုန်မြို့ဟောပေါ့နော်ဟိုလက်ကစော်ရဲရန်ကုန်မြို့မရဘူးစော်ရဲမြို့ဆောင်ကြတော့ကျွန်တော်ကတော့မကျွမ်းကျင်ဘူးလက်ပြပုံတန်တွေပါတွေရောကြားသေးလား
ဟုတ်ပြီအေးဒီလောက်တည်းအောင်မောင်းပါဝါဟာတတိယနိုင်ငံပါရှာဖြစ်ဖြစ်တယ်ကဲအဲ့ဒါရှန်ကုန်မျိုးရဲ့ရှင်နေညအချိန်နေမယ်တို့ရှန်ကုန်မှာရှိနေကြတဲ့မိဘညီကိုမှာမမတွေအားလုံးနုနုကြကြပို့ပြီးရှိပါဒါပေမဲ့ဒါပေမဲ့ဒီရန်ကုန်မှာရှိနေတဲ့မြို့တိမြို့သားတွေအားလုံးအကြောက်တရားတော့လုံးဝမရှိဘူးဆိုတော့ကျွန်တော်ရှင်းပြရင်းနေတည်ကြည်တယ်စိတ်တက်ကိုဒါမျောလင့်နေတာဟုတ်မလား ကျန်ကုန်မျိုးတွေမိသားတွေအားလုံးဘေကင်းကြပါစေတွားချင်းလာချင်းနေချင်းတိုင်းအဆဆရာတတိရှိပါအရေးကြုံရင်တွေးစီကြပါเนาะအဲ့တော့ဒီအချမ်းဆက်ကောင်စီတွေအားလုံးနောက်ဆုံးဘိတ်အချိန်ရောက်နေပြီအဲမကြတော့ဘူးဒီအချမ်းဆက်ကောင်စီတွေဒီခုနလပိုင်းတော့မကြော်တော့ဘူး တရင်ထူလာမယ်เนาะเนาะဒီခုနလပိုင်းမကြော်ဂျာမန်စစ်ကောင်စီအဖွဲ့တွေအားလုံးအများတို့တွေဒီတိတိတဆောစောဒီတက်တွင်းထဲမှာလည်းတို့အချင်းကြီးရှင်းရှင်းလင်းလင်းဖြစ်လာမယ်လေတက်တွင်းထဲမှာလည်းဒီအဂျာမန်စစ်ကောင်စီကိုကြကြထားမှမဟုတ်တော့ဘာဖြစ်လဲဆိုတက်ကုန်ဒိတ်ခရုပ်တယ်တက်အကျင့်တရားပြက်ပြားစေတယ်နောက်တက်တွင်းနဲ့ပတ်သက်တဲ့စီးပွားရေးတွေပြိုလဲသွားတယ်အများကြီးပဲဆုံးရှုံးမှုတွေပေါ့เนาะ အဲ့ဒါကြီးဖြစ်လာတဲ့အခါကျတော့ဒီတက်တွင်းအတိုင်းဝိုင်းကလည်းသူ့ကိုကြည့်မရတော့ဘူး။အဲ့တော့တက်တွင်းထဲမှာလည်းဒီအကြမ်းဆက်ကောင်စီအဖွဲ့တွေဒီအကြမ်းဆက်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေကြည့်မရတော့တဲ့ဟာတွေသူတို့များနေပြီ။အဲ့တီးထားကြတာတက်ထဲမှာလည်းဖြစ်နေကြပြီ။ကြိတ်ကြိတ်ကြိတ်ပေါ့နော်။ဒီတက်တွင်းအတိုင်းဝိုင်းထဲမှာလည်းကြိတ်ကြိတ်ကြိတ်ဖြစ်နေကြပြီ။အဲ